အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ကိုတီဟာမျိုးကျော်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ Lightroom ကိုဘယ်လို install လုပ်မလဲဆိုတာပဲဖြစ်ပါတယ်ဒီတော့ကျွန်တော်တို့ Lightroom ကိုစပြီး install လုပ်ရအောင်ဒီ post ရဲ့အပေါ်မှာကျွန်တော် link လေးတစ်ခုပေးထားမယ်ဗျဒီ link ကို download ဆွဲလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ Photoshop Lightroom ဆိုပြီးကျွန်တော်ရမှာဖြစ်ပါတယ်အဲ့ဒီ photo အဲ့ဒီ file လေးကိုကျွန်တော်တို့တစ်ချက်ဖွင့်လိုက်မယ်ဒီ file လေးကိုဖွင့်လိုက်ပြီဆိုရင်အထဲထဲမှာကျွန်တော်တို့ folder တွေအများကြီးတွေ့ရမယ်ဗျအဲ့ဒီရဲ့အောက်ဆုံးက setup file လေးကိုကျွန်တော် double click နှိပ်မယ်ဟုတ်ပြီဒီအရတော့ကျွန်တော်ဆက်မှာ Lightroom ရှိပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဒီအပေါ်မှာဖြစ်ပါတယ်တကယ်လို့မရှိဘူးဆိုရင်ချက်ချင်း Adobe Installer ဆိုပြီးပေါ်မှာပဲဖြစ်ပါတယ်ဒီအလေးကိုတစ်ချက် install လုပ်နိုင်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ box တစ်ခုထပ်ပေါ်လာပြီဗျ install နဲ့ try install နဲ့ try ဆိုပြီးပေါ်လာမယ်ဟုတ်ပြီကျွန်တော်တို့ဒီအချိန်မှာတတိထားမယ့်ချက်ကကျွန်တော်တို့သုံးတဲ့ version တွေက crack version တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကချက်ချင်း install လုပ်လို့မရဘူးဗျဘာလို့ရမလဲဆိုတော့ကျွန်တော်တို့ဒီမှာ antivirus တွေကိုတစ်ချက်ပိတ်ထားရမယ်ပြီးရင်ကျွန်တော်တို့ဒီမှာ wifi တတ်ထားလားတတ်ထားရင်ကျွန်တော် wifi ကိုတစ်ချက်ပိတ်မယ်ဗျပိတ်ပြီးဆိုမှကျွန်တော်တို့ try နဲ့ပြန်ဝင်မယ်ဟုတ်ပြီစိုင်းရင်နှိပ်လိုက်မယ်ဒီမှာကျွန်တော်တို့က internet ချိန်တာမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာစိုင်းရင် later ဆိုပြီးဝင်လို့ရသွားလိမ့်မယ်ဟုတ်ပြီပြီးရင် accept ပြီးရင်ကျွန်တော်တို့ install နှိပ်လိုက်မယ်โอเคဟုတ်ပြီရသွားပြီကျွန်တော်ဒီမှာချက်ချင်းတက်မဖွင့်သေးဘူးပြီးရင်ကျွန်တော်ဒီ version ကိုကျွန်တော် crack ရမယ် crack မယ်ဆိုရင်ကျွန်တော်ပေးထားတဲ့ folder တွေကနေပြီးမှအိုးအပေါ်ဆုံးမှာရှိတဲ့ crack folder လေးကိုဖွင့်လိုက်မယ်ပြီးရင် my computer တွေကနေပြီးမှကျွန်တော်တို့နံပါတ်C program file ပြီးရင် Adobe Lightroom တော့ဟို file တွေလို့ကျွန်တော်ဆွဲထားလိုက်မယ်ပြီးရင် replace and continue ဆက်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ character ပြီးသွားပြီဖြစ်ပါတယ်ဟုတ်ပြီဒီရပြီးရင်ကျွန်တော်တို့ window တွေကနေပြီးမှ Adobe Lightroom ကိုနှိပ်လိုက်မယ်โอเคဒါဆိုရင်ရသွားပြီဖြစ်ပါတယ်โอเคဒါဆိုရင်နောက် tutorial တွေမှာကျွန်တော်ဒီ Lightroom နဲ့ကိုပုံနေဘယ်လို import လုပ်မလဲဘယ်လို export လုပ်မလဲအဲ့ဒါတွေပြောပြပေးသွားမှာဖြစ်ပါတယ်ဒီတော့နောက် tutorial တွေမှာဆက်လက်ဆုံးတွေ့ကြတာပေါ့ဗျာ